အားလုံးပဲမင်္ဂလာပါရှင်2022ခုနှစ်မေလ1ရက်နေ့ IBC ပညာရေးသတင်းများကိုတင်ပြသွားမှာဖြစ်ပါတယ်ရှင်ကျွန်မကတော့ဇွန်သတိမောင်ဖြစ်ပါတယ်ရှင်ဇနေ့တင်ဆက်ပြပြချင်တာကတော့ဇွန်ကိုတိုင်းပညာသင်ယူခဲ့တဲ့ International Buddhist Education Center ဘုန်းတော်ကြီးတင်ပညာရေးတန်းကြောင်းပဲဖြစ်ပါတယ်ရှင်2022-2023ပညာသင်ပြီး International Buddhist Education Center ဘုန်းတော်ကြီးတင်ပညာရေးတန်းကြောင်းကိုယနေ့မေလ1ရက်နေ့မှာ17ရက်နေ့အထိကျောင်းအပ်များစတင်လက်ခံနေပြီဖြစ်ပါတယ်ရှင်။ကျောင်းအပ်လက်ခံရာတွင်ကျောင်းသားတင်နဲ့ကျောင်းသားဟောဆိုပြီးနှမျိုးရှိပါတယ်ရှင်။ကျောင်းအပ်လာသောကျောင်းသားကျောင်းသူများအားစနစ်တကျနှင့်လွယ်ကူအဆင်ပြေစွာကျောင်းအပ်နိုင်ရန်IBC ဇီယာရောဘို့ဤသုံးမလမ်းညွှန်ချက်နဲ့အညီဆရာဆရာမများကသက်ဆိုင်ရာအတော်အများကိုခြေပွန်စွာထားဆောင်ရတော့ရည်ဝင်းကိုတွေ့ရှိရမှာဖြစ်ပါတယ်ရှင်။ IBC သောင်းမှာဆိုရင်ပရိယတ်တီပညာရေးဗုဒ္ဓတက္ကသိုလ်ပညာရေးဘုန်းတော်ကြီးတင်ပညာရေးတို့အပြင် English Diploma ကိုများကိုလည်းတင်ကြားပေးရရှိပါတယ်ရှင်။ English Pre Intermediate တင်နန်းကိုတော့2ရက်5လ2020နဲ့မှာစတင်ဖွင့်လှစ်မှာဖြစ်ပြီးEnglish Basic Elementary တင်နန်းကိုတော့18ရက်5လ2020နှစ်မှာစတင်ဖွင့်လှစ်မှာဖြစ်ပါလေရှင် English Basic Elementary တင်နန်းတရားလိုသူများအား15ရက်5လ2020နှစ်တိရှောက်လာများလက်ခံပြီးမှာဖြစ်ပြီးတင်နန်းရဲ့သတ်မှတ်ချက်တွေကတော့နံပါတ်1တက္ကသိုလ်ဝန်ထမ်းအောင်မြင်ပြီးသူဖြစ်ရမည်ဒုမဟုတ်တက္ကသိုလ်ဝန်ထမ်းဖြစ်ဆိုပြီးသူများဖြစ်ရပါမယ်ရှင်တင်နန်းရဲ့သတ်မှတ်ချက်တွေကတော့နံပါတ်1တက္ကသိုလ်ဝန်ထမ်းအောင်မြင်ပြီးသူဒုမဟုတ်တက္ကသိုလ်ဝန်ထမ်းဖြစ်ဆိုပြီးသူဖြစ်ရပါမယ်ရှင်နံပါတ်2တင်နန်းဝင်ခွင့်ဖြစ်ဆိုရပါမယ်ရှင်နံပါတ်3တင်နန်းကာလကတော့3လတစ်ပတ်နဲ့4ရက်ဖြစ်ပါလေရှင်ပညာရေးကိုစိတ်ဝင်စားတဲ့လူငယ်အားလုံးကို IBC ကတွေ့ထွေးစွာကြိုဆိုပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်